headphone တစ်ခုကိုရွေးချယ်ရမယ်ဆိုရင်ဘယ်ချက်တွေကဦးစားပေးတင်လဲပထမဦးဆုံးအနေနဲ့ကိုယ်နဲ့ကိုက်ညီမှုရှိပြီးအဆင်ပြေစေမယ့်ပုံစံကိုရွေးချယ်သင့်ပါတယ်အင်းကြီးကနားနဲ့ထည့်ရတဲ့ပုံစံကတင်းငယ်တယ်ပေါ်ပါတဲ့အတွက်အားကစားလုပ်ရတာတိုက်နေတတ်တဲ့သူတွေအတွက်အဆင်ပြေပါတယ် on ear ကနားပေါ်တင်ရတဲ့ပုံစံပေါ်ပါပြီးတက်ရလွယ်တဲ့အတွက်နေ့စဉ်အသုံးပြုတဲ့အခါမှာလည်းအဆင်ပြေပါတယ် over ear ကနားတစ်ခုလုံးကိုအုပ်တဲ့ပုံစံဒီပုံစံကဆိုရင်အတန်အရည်တွင်းကောင်းကောင်းကိုမှနားထောင်နေတဲ့သူတွေအတွက်ဖြစ်ပါတယ်အတန်ပိုင်းမှာလည်းတယောက်နဲ့တယောက်အကြိုက်ချင်းမတူကြပါဘူးတချင်းအမျိုးတွေ EDM တွေကိုကြိုက်တယ်ဆိုရင်တော့ bass ကောင်းတာကိုရွေးချယ်သင့်ပါတယ်အတန်ကြီးညင်ညောင်းနဲ့အသေးစိတ်ကိုကြီးကြီးလင်းလင်းကြားကျင်နေဆိုရင်တော့ clear sound မျိုးစားကိုရွေးချယ်သင့်ပါတယ်တချင်းနားထောင်နေတဲ့အခါပတ်ဝန်းကျင်ကစူညံတံတွေကိုဖျောက်ပေးစေချင်ရင် noise cancellation ပါတဲ့အမျိုးအစားကိုမဖြစ်မနေရွေးချယ်သင့်ပါတယ်နောက်တစ်ချက်ကချိတ်ဆက်မှုစနစ်ကျိုးပါတာနဲ့ကျိုးမပါတာဆိုပြီးအမျိုးအစား2မျိုးရှိပါတယ်ကျိုးပါတဲ့မျိုးစားဆိုရင်အားသွင်းစရာမလိုဘူးအတန်နောက်ကျတာမျိုးမရှိတဲ့အတွက် game ဆော့တဲ့သူတွေ professional သမားတွေအတွက်တင်တော်ပါတယ်ကျိုးမပါတဲ့မျိုးစားဆိုရင်ကျိုးရှုပ်တာကိုမကြိုက်တဲ့သူတွေအတွက်အဆင်ပြေစေပါတယ်ဒါပေမဲ့ battery life ဘယ်လောက်ခံလဲဆိုတာကိုတော့တေချာလေးကြည့်ရှုသင့်ပါတယ် headphone ဆိုတာအကြာကြီးတက်ထားရတဲ့အရာပါ leather cushion ကနုညံ့မှုရှိရလားအရန်လေးနေအကြာကြီးတက်ဖို့မလွယ်ပါဘူးဖုန်းပြောဖို့ဒါမှမဟုတ် meeting တက်ဖို့အသုံးများမယ်ဆိုရင်မိုက်တန်ကြည်လင်မှုကအရန်ရေးကြည့်ပါတယ်စူညံတန်တွေကိုဖယ်ရှားပေးနိုင်တဲ့မိုက်ကိုပါဝင်လားဆိုတာကြည့်ပါဒီနေ့မှာတော့ headphone တစ်ခုကိုရွေးချယ်မယ်ဆိုရင်ဘယ်အချက်တွေကိုဦးစားပေးရမလဲဆိုတာကိုပြောပြပေးထားတာပဲဖြစ်ပါတယ်